ဒီနေ့မြောက်ဦးတီးဆိုတဲ့အကြောင်းကိုကျွန်တော်ပြောပြချင်ပါတယ်เนาะအာ geographic မှာသူတို့ထိုင်းနိုင်ငံမှာရှိတဲ့เนาะတောင်တူလေသမားတွေရဲ့ဒီလက်ကွက်မှာပေါ့เนาะသူတို့အသီးစိုက်ထားတဲ့နေရာမှာမြောက်တွေကလာလာပြီးတော့အာလာလာပြီးတော့အသီးတွေလာစားတာပေါ့เนาะအဲ့ချိန်မှာတောင်တူလေသမားတွေကပါလုတ်တလဲဆိုဒီမြောက်ကိုဖမ်းချင်တဲ့အခါမှာအုံဒီလေးတလောက်လေးလုတ်ထားပြီးတော့သူလက်နဲ့ကွက်တီးပေါ့เนาะဝင်လို့ရတဲ့ဟာမျိုးလုတ်ပြီးမှသူအရန်ကြိုက်တဲ့ဘဲကိုထက်ထားတယ်ဆိုတော့ဘဲကိုထက်ထားတဲ့အခါမှာခြားထားတော့အဲ့အနံ့ရတော့သူကလာတယ်လာတော့အဲ့ဘဲကိုသူနိုင်လိုက်တဲ့အခါမှာနော်သူကတီးလို့ဆုတ်ကင်လိုက်လို့သူသူ့လက်ကအုံဒီပေါ်နဲ့ထွက်လို့မရတော့နော်မရတော့ဘလို့ထွက်ထွက်မရတော့အဲ့တောင်သူဓမ္မတွေကနော်သူ့ကိုဖမ်းလို့ရတယ်သူ့ကိုဟားတိုက်တယ်ပေါ့နော်ဟဲ့ဒီမြောက်ကနင်းအလိုက်တာပေါ့နော်နင်းနေနေလွတ်ချလိုက်ရင်နင်းလက်ကလွတ်သွားပြီဆိုတဲ့သဘောမျိုးပေါ့နော်ဆိုတော့ဒီနေ့ငါတို့အသက်တာထဲမှာလည်းဒီမြောက်လိုပဲတက်လာငါတို့ကလေအရာရာကိုစုတ်ကင်ထားတယ်ဟုတ်လားအုံဒီအောက်မှာလေငါတို့ရဲ့ပဲပေါ့နော်တခါလေငါတို့ကစုတ်ကင်ထားတယ်တလားမှာဝင်ွေတလောက်ရှိရမယ်2020မကုန်ခင်မှာငါယောက်ချားရရမယ်မိန်းမရရမယ်နော်အာပြီးတဲ့အခါမှာငါဝင်ွေတလောက်ရှိရမယ်ဒီအချိန်မှာငါအဲ့ဒီနေကိုအယောက်တွားရမယ်နော်တာကအဆွဲပေါ့ငါအမျိုးငါအတင်းငါကိုင်းကနတလားငါလူမျိုးငါတလေတလားငါငါငါဆိုတဲ့အရာဟာတင့်ကိုဆွဲထားဘလော့ကအရာကိုဆွဲတဲ့ခါမှာတင့်ကဖြုတ်လို့မရတော့နော်ဖြုတ်လို့မရလွဲ့လွယ်လေးပဲတင့်လွတ်မြောက်ခြင်းလေအဲ့ဒီအဲ့ဒီဘဲကိုလွတ်လိုက်โอเคနော်ကျွန်တော်ပြောပြမယ်တင့်ရဲ့ငါရီစားငါယောက်ျားကျွန်တော်တင်ကြတယ်နော်အမေရိကန်ကနေတောင်မှဆစ်ဆတ်ထားပြီနော်ဆစ်ဆတ်ထားပြီနော်ယူဖို့စီစဉ်နေပြီနော်တကယ်ပဲကြားဖြတ်မိမတယောက်ကနော်လာယူသွားတယ်ပေါ့နော်ဟာအရာစိတ်တက်ကြလဲဆရာမဆရာရေကျွန်တော်အဲ့မိန်းမကလာယူသွားတယ်ပါညာပေါ့နော်အာပြီးတော့သူနဲ့ကိုဝန်တောင်ရပြီပါညာလုပ်တယ်လို့ဆိုတော့လွတ်ချလိုက်လေကျွန်တော်လွတ်ချလိုက်လေနားလေလားဆိုတော့ဒါကကိုယောက်ျားမဟုတ်ဘူးလို့လွတ်ချတယ်ဟုတ်လားဖះမပေးမယူဘူးနော်ဆိုတော့ဒါငါယောက်ျားငါရောက်ယူမယ်နားလေဒါကငါမိန်းမငါရောက်ယူမယ်ဒါကငါပတ်စံဒါကငါမြေကွက်ငါအိမ်နော်ငါမိသားစုနော်ငါယာထူးငါနာမယ်အဲ့ဒီငါငါကြောင့်လေငါတို့ကအဲ့ဒီအတ္တစာတိကြောင့်လေငါတို့အတ္တတာထဲမှာလေမလွတ်တော့တာအဲ့ဒီအုံကြီးကကြုံမိသွားလေလွဲ့လို့လေးပဲလွတ်ချလိုက်โอเคเนาะကျွန်တော်ပြောပြမယ်เนาะလွတ်ချလိုက်เนาะငါအကျွေးလည်းလွတ်ချလိုက်เนาะအကုန်လွတ်ချလိုက်ကျွန်တော်ပြောပြမယ်ဒီနေ့ကျွန်တော်ဘုရားအယံပြောတယ်ဘာမှအစွဲမရှိဘူးကျွန်တော်မှမြေကွက်မပိုင်ဘူးเนาะကျွန်တော်ပိုင်တဲ့မြေကွက်ကယေရှုမြေကွက်ကျွန်တော်ပိုင်တဲ့အိမ်ကယေရှုအိမ်ကျွန်တော်ပတ်နေမှာရှိတဲ့ပတ်စံကယေရှုပတ်စံနားလည်လားအခုကျွန်တော်နေရာတကာတွားတယ်ကျွန်တော်ဘာမှအစွဲမကြည့်ဘူးဝိညာဉ်တော်ပေါ်ပြတ်လို့လုတ်တယ်เนาะကျွန်တော်အခုတောင်ကြီးရောက်တယ်ပြီးရင်ကျွန်တော်ကလောအာဒီကလောဖက်ဖြတ်လာပြီးတော့ကျွန်တော်ကရားဖက်တွားမယ်ကရင်ဖက်တွားမယ်ဆိုတော့ဘုရားကယူယူပဲဘာမှ brand မရှိဘူးဟုတ်လားဝိညာဉ်တော်တွားခြင်းနဲ့နေရာတွားလိုက်တယ်တွားတဲ့အခါမှာဘုရားကတမျိုးမျိုးလုတ်တာပေါ့เนาะဆိုတော့ကျွန်တော်ပြောပြမယ်တော့အရာကြီး brand လည်းမစွဲနဲ့နားလည်လားပေနေပေချိန်မှာပါလုံးနဲ့ brand လည်းမစွဲနဲ့တခါခါလေးကိုတွားနိုင်အကုန်ဖြစ်လာတာနားလည်လားဒီနေ့မှာဟိုကအရောက်သွားရမယ်ဒီလိုဖြစ်အောင်လို့တခါတင်းရဲ့ brand တွေတင်းရဲ့အရာတွေကတင်းရဲ့နော်တင်းရဲ့ဘဲဖြစ်သွားတာနော်ဆိုတော့ဒီချိန်ကျငါမိသားစုနဲ့ပြန်တွေ့ရမယ်ငါအိမ်အရောက်သွားရမယ်ငါမှအလုပ်ရှိတယ်ငါမှကလေးကိုကြည့်ရမယ်ငါမှပတ်စံရှာရမယ်ဒီအရာအားလုံးကတင်းရဲ့ဘဲတွေနားလည်လားအကုန်လွတ်ချလိုက်ကျွန်တော်ပြောတင်းလက်ကအုံကြီးနေလွတ်မြောက်လာပြီးတော့တင်းအရာပျော်သွားမယ်โอเคနော်ကျွန်တော်ပြောပြမှာအခုကျွန်တော်ဘောကအရာပျော်တယ်ကျွန်တော်မိန်းမမရှိဘူးကလေးမရှိဘူးကျွန်တော်မိန်းမကျွန်တော်ကလေးမရှိဘူးကျွန်တော်ဆရာသမားမရှိဘူးเนาะကျွန်တော်ပတ်စံမရှိဘူးကျွန်တော်အလုပ်ခေါ်ဆောင်ဖက်မရှိဘူးเนาะဘယ်သူကျွန်တော်နောက်လိုက်ကိစ္စမရှိဘူးနားလေလားဘယ်သူကျွန်တော်ပါပြောအရင်မကြည့်ဘူးနားလေလားဘယ်တော့ပဲဝေဖန်ကဲရဲ့ရှုပ်ချကျွန်တော်လုံးဝမမှုကျွန်တော်ငါဘာအစွဲမှမရှိဘူးစိတ်လည်းမဆူဘူးနားလေလားကိုသွားမယ်လားကိုသွားတယ်ဆိုတော့သူတို့ကိုပြောလေသူတို့ကတုတ်ခိုင်းရောက်လေပဲနားလေလားသူတို့ကမကောင်းတဲ့မျိုးစီကျဲလေเนาะဆိုတော့မနာလူတဲ့စိတ်เนาะနဲ့မျိုးစီကျဲလေတဲ့ခါမှာသူတို့ပဲအဲ့သူတို့ကျဲတဲ့မျိုးစီသူတို့စီပြန်သွားလေကျွန်တော်ကကောင်းတဲ့မျိုးစီကျဲတော့ကျွန်တော်အမြဲကောင်းစားနေเนาะတနေ့ပြီးတနေ့ချမ်းသာနေတနေ့ပြီးတနေ့ပျော်တယ်တနေ့ပြီးတနေ့အလင်းတွေအများကြီးရတယ်เนาะဆိုတော့အကောင်းဆုံးဟိုတယ်မှာတည်ရတယ်เนาะအကောင်းဆုံးစားရတယ်เนาะဒါကကျွန်တော်ပြောပြချင်တယ်တင်းပျော်ပျော်နေစမ်းပါโอเคเนาะပျော်ပျော်နေစမ်းပါအရာရာကိုမဆွဲထားနဲ့ကျွန်တော်ယုံကြည်သူတွေနဲ့အာဒုက္ခမျိုးစုံနဲ့ဟိုဆွာဆူတောင်းပေးပါဦးဆရာကလေးကတီလို့ဖြစ်တယ်ယောက်ျားကအယက်မှုတဲ့ကိုကဖြစ်တယ်အကုန်လွတ်ချပါလားပျော်လိုက်တာနော်ဘာဘူးမှမတောင်းနဲ့အမျိုးသမီးတယောက်ကျွန်တော်ပြောတယ်ဆရာအခုကျွန်မဆုတဲ့မတောင်းချင်တော့တဆုမတောင်းနဲ့လို့နားလေလားအဲ့ဒါကိုနင်းဆုမတောင်းချင်မတောင်းနဲ့လို့တောင်းချင်တဲ့နေ့ကျရင်တောင်းလို့နားလေလား
ဆုမတောင်းခြင်းလို့မတောင်းလဲဆိုတင်ကျွန်တော်လည်းဒီလိုပဲဖခင်နဲ့တစ်ချိန်လောက်အချိန်ပေးတယ်ကျွန်တော်ဆုတောင်းမယ်ဆိုတဲ့ဝန်ကိုမထမ်းဘူးလေကျန်းစာဖတ်တဲ့ဝန်မထမ်းဘူးဖခင်ကြောင်းသွားတဲ့ဝန်မထမ်းအလူငွေထက်တဲ့ဝန်ကျွန်တော်ဘခုမှမထမ်းဘူးလေနားလေလားလှုပ်ခြင်းလှုပ်ကြလေသွားခြင်းသွားခြင်းမသွားခြင်းမသွားဘူးလေဟုတ်တယ်မလားကဲကျွန်တော်စဉ်းစားကြည့်နော်သမင်းစားတာလေကဲတနိုင်ငါတီတနိုင်ငါထိုင်ပြီးသမင်းစားမယ်ရလားတနိုင်အချိန်ပေးမရဘူးလေသမင်းစားတဲ့အခါမှာ7မိနစ်မှာဝိုင်းဝမယ်15မိနစ်မှာဝိုင်းတချို့လေးနိုင်ဝက်မှာအစာအိမ်ကြီးနိုင်ဝက်တနိုင်လောက်စားမှာပေါ့နော်ဆိုတော့ဝပြီဆိုရင်တော့ပြီးပြီလေနားလေလားမစားချင်တော့လေဒီလိုမျိုးတွေဆုတောင်းတာတွေအစာရှောင်တာတွေနားလေလားဖခင်ကြောင့်သွားတာတွေအလူငွေပြင်အကုန်လုံးကသူကဝင်လေဟုတ်တယ်မလားတင်ချလိုက်လေနော်ပျော့ပျော့နေလေနားလေလားဝိညာဉ်တော်လှုပ်ရှားတယ်လို့လှုပ်လေနားလေလားဒီအတွက်နဲ့ပဲတင်ကလေဟာစိတ်မကောင်းဖြစ်တယ်မထမ်းနဲ့လေတဘဝအတိုင်းနေလေခဏနော်ဖခင်ဝိညာဉ်တော်ကျွန်တော်အယံပို့တယ်တလားကျွန်တော်လေပါတာရေးဖို့ကျွန်တော်ခုမှမထမ်းဘူးနော်ဒီအချိန်မှာထဆူတောင်းရမယ်ဆိုတာမရှိဘူးเนาะတောင်းချင်တဲ့စိတ်ရှိရင်တောင်းတာပဲကျွန်တော်တစ်ချိန်လုံးမနေရလေညအေးနာနိုင်လောက်မှအိတ်တယ်เนาะတော့စဉ်းစားတယ်ကျွန်တော်တစ်ချိန်လုံးဖျားကောင်းမြတ်ချင်းစဉ်းစားတယ်လေဆိုတော့စင်ချင်အောင်မြင်တယ်လေเนาะဆိုတော့အချိန်မတတ်မှတ်ဘူးလေเนาะပြီးတော့စဉ်းစားနေအိတ်ချင်တာအိတ်သွားတာလေเนาะဆိုတော့ဒီမနေ့စောစော၄နိုင်၅နိုင်ထိုင်ဆူတောင်းရမယ်ဆိုတဲ့ဝန်ကိုလည်းမထမ်းနိုင်လေเนาะဒါကပါတာရေးလေเนาะဆိုတော့စတောင်းချင်တောင်းလေမတောင်းချင်လည်းပြီးတာပဲဟုတ်တယ်မလားဒါ तू မတောင်းချင် तू ဝိညာဉ်မှမနိုးစော်လို့ဖြစ်တယ်နော် तू တောင်းချင်လည်းဝိညာဉ်တော်နိုးစော်ပေါ့ဆိုတော့ကိုနိုးစော်ရင်ကိုလုတ်ပေါ့နော် तू မြတ်မနိုးစော် तू မြတ်အပြင်းတော့မလုတ်ခိုင်းနဲ့ပေါ့နော် तू တွင်းတဲ့ပုံစံတော့မလုတ်နဲ့နော်ညီမနဲ့မနဲ့ထားရမယ်ပြီးနှစ်နိုင်ခွဲစုတောင်းရမယ်တနိုင်စုတောင်းရမယ်တော့မတတ်မှတ်နေလားတောင်းချင်တဲ့ဆက်တောင်းတောင်းလေတောင်းပြီးရင်ဂျင်နပ်ပြီးဆိုတော့ပြီးလေနားလေလား9မိနစ်ဖြစ်ဖြစ်7မိနစ်15မိနစ်ဖြစ်ဖြစ်ပေါ့တခါခါလေးတနိုင်နှစ်နိုင်ဂျုံဂျုံမှာပေါ့တခါခါလေးညလုံးပေါင်းဖြစ်ဖြစ်ပေါ့နော်လုတ်ချင်တဲ့ဆန္ဒရှိမှလုတ်ပါမလုတ်ချင်တဲ့ဝါပြီးဆုံးပြီးပြီလေနော်ဆိုတော့အချင်းကိုအရင်အတ္တမလုတ်လုတ်ဆရာမလို့လေနော်အတိအကျလုတ်ဆရာမလို့နော်နော်ပါတာယူမထားနဲ့မိသားစုစီးပွားရေးအကျွေးအကုန်လူချာအဲ့ဒါအကုန်ကပေးမယ်โอเคနော်ကျွန်တော်ပြောပြမယ်တင်လွတ်လာနိုင်မယ်ကျွန်တော်အရင်ပြောတယ်နော်ကျွန်တော်ပေးပေးတော့တော့ပြောတယ်နော်အရင်ပျော်ရွှင်နေဝမ်းမြောက်တယ်ဘယ်သူကမှကယူဆိုင်ဆရာမလို့ဘူးကျွန်တော်ဟာပတ်စံရှိတယ်နော်တထေးဖြစ်တယ်ကျွန်တော်တဲချင်တဲ့ဟောတာတဲလို့ရတယ်เนาะဆိုတော့ကျွန်တော်လုတ်ချင်တဲ့အလုပ်ကျွန်တော်လုတ်လို့ရတယ်ကျွန်မအချင်းရှိတယ်ပတ်ဆံရှိတယ်တွေ့လားဒီနောက်ကတော့ကျွန်တော်ဘယ်မှာပဲရှိရှိကျွန်တော်ဒီနောက်ကအလင်းပေးလို့ရတယ်ဟုတ်တယ်เนาะဟုတ်တယ်မလားโอเคเนาะဆိုတော့ဒါပဲလေအခုလွတ်ချလေခရိယပါတာဘုံကိုမထမ်းနဲ့လေစုတောင်းဘုံကိုမထမ်းနဲ့လေအစာရှောင်တဲ့ဘုံကိုမထမ်းနဲ့လေနားလေလားဖျားချောင်းသွားတဲ့ဘုံကိုမထမ်းနဲ့လေเนาะအလူငွေပေးရမှာဆိုတဲ့ဘုံကိုမထမ်းနဲ့လေအချွေးဘုံအိမ်ထောင်ရေးဘုံအကုန်အဲ့ဒါအကုန်လုံးကပေးပဲတင်လွတ်လိုက်အကုန်ပြုတ်ကြရတာโอเคเนาะအကုန်လွတ်သွားတာနော်အလေးရပါစေနော်ယေရှုအရောက်တိုင်းကိုချစ်တယ်နော်ဘိုင်ဘိုင်